ရှမ်းပြည်နယ်အရှေ့ပိုင်းကကျိုင်းတုံမြို့ကိုဝင်ရောက်တိုက်ခိုက်မယ်ဆိုပြီးသတင်းတွေထွက်ပေါ်နေတဲ့အပေါ်ဝါတပ်ဖွဲ့ UWSA ကကြေညာချက်ထုတ်ပြန်ညှင်းဆိုလိုက်ပါတယ်။ရှမ်းပြည်နယ်အရှေ့ပိုင်းကစစ်ကောင်စီရဲ့ရွှေတရီကန်တိုင်းစစ်ဌာနချုပ်ရှိရာကျိုင်းတုံမြို့ကိုတိုက်ခိုက်မှာမဟုတ်ဘူးလို့ဝါပြည်သွေးစည်းညီညွတ်ရေးတပ်မတော် UWSA ကဇန်နဝါရီ16ရက်မှာသတင်းထုတ်ပြန်လိုက်တာပါ။ရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့ဟိုပန်နဲ့ပန်လုံမြို့တွေကို UWSA ဝါတပ်ဖွဲ့တွေလွှဲပြောင်းရယူပြီးနောက်ကျိုင်းတုံမြို့ကိုထိုးစစ်ဆင်တိုက်ခိုက်တော့မယ်လို့သတင်းတွေထွက်ပေါ်လာခဲ့တာလည်းဖြစ်ပါတယ်။ဒီသတင်းတွေဟာမမှန်ကန်ဘူးဆိုတဲ့ဝါတပ်ဖွဲ့ရဲ့တရုတ်ဘာသာနဲ့ကြေညာချက်တစ်စောင်ထွက်ပေါ်ခဲ့တာပါ။ဒီထုတ်ပြန်ချက်မှာဝါတပ်ဖွဲ့အနေနဲ့စစ်ကောင်စီလက်မှတ်ရေးထိုးထားတဲ့ငင်းချမ်းရေးသဘောတူညီချက်ကိုထိမ့်သိမ်းသွားပြီးလက်ရှိမြန်မာနိုင်ငံမှာဖြစ်နေတဲ့စစ်ပွဲနဲ့ပဋိပက္ခတွေမှာဘယ်ဘက်မှမပါဝင်မှာမဟုတ်ပဲဗမ်းမလိုက်တဲ့မူဝါဒကိုဆက်လက်ကျင့်သုံးသွားမယ်လို့ဖော်ပြထားပါတယ်။မြန်မာနိုင်ငံမြောက်ပိုင်းကတိုက်ပွဲတွေနဲ့ပတ်သက်ပြီး UWSA ကကတိပြုထားတဲ့လူသားချင်းဆန်ရကူညီမှုတွေအတွက်ဝင်ရောက်လာတဲ့ဒုက္ခသည်တွေကိုကူညီပေးခြင်းနဲ့အိမ်ပြန်ရေးအဆင်ပြေစေရန်ဆောင်ရွက်ပေးကြောင်းလည်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တရုတ်နိုင်ငံယူနန်ပြည်နယ်ကူမင်းမြို့မှာဇန်နဝါရီ10ရက်မှ17ရက်နေ့အထိကျင်းပခဲ့တဲ့ငင်းချမ်းရေးဆွေးနွေးပွဲမှာရရှိခဲ့တဲ့အပြစ်ခတ်ရစဲရေးသဘောတူညီချက်ကိုလိုက်နာကြမယ်မျှော်လင့်ကြောင်းနဲ့ဝါအနေနဲ့လည်းအစွမ်းကုန်ကူညီပံ့ပိုးပြီးအဆင်ပြေစေရေးအတွက်ဆက်လက်ပံ့ပိုးပေးရန်စာနာရှိကြောင်းလည်းဖော်ပြထားပါတယ်။ကျိုင်းတုံမြို့မှာရွှေတရီကန်တိုင်းစစ်ဌာနချုပ်အခြေစိုက်ပြီးဝါတပ်ဖွဲ့ရှိရာ UWSA ဌာနချုပ်ပန်ဆန်းမိုင်းလာအဖွဲ့ NDAA ဌာနချုပ်မိုင်းလာမြို့တို့နဲ့အနီးဆုံးစစ်တိုင်းတစ်ခုဖြစ်ပါတယ်။စစ်ကောင်းဆောင်မင်းအောင်လှိုင်ဟာတွေးကန်တိုင်းမူခေါင်းဖြစ်ပြီးကျိုင်းတုံခရီးစဉ်တချို့မှာဝါခေါင်းဆောင်တွေနဲ့တွေ့ဆုံခဲ့ပူပါတယ်စစ်အစိုးရခေအပြစ်ခတ်ရစဲစာချုပ်ကို1989ခုနှစ်မှာစတင်ချုပ်ဆိုခဲ့ပြီးပြည်내အဆင့်ငင်းချမ်းရေးစာချုပ်နဲ့ပြည်ထောင်စုအဆင့်ငင်းချမ်းရေးစာချုပ်တွေကို2017ခုနှစ်အတွင်းမှာချုပ်ဆိုခဲ့ပါတယ်ဒါပေမဲ့တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA မှာတော့ဝါတပ်ဖွဲ့ကလက်မှတ်မထိုးထားပါဘူးဝါကူပိုင်းအုပ်ချုပ်ခွင့်ရတိုင်းမှာရှိတဲ့ဟိုပန်နဲ့ပန်လုံမြို့ကိုဇန်နဝါရီ4ရက်နေ့မှာဝါတပ်ဖွဲ့တန်လွှဲပြောင်းပေးခဲ့တယ်လို့ဇန်နဝါရီလ13ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်။ဝါတပ်ဖွဲ့ဟာအရင်နှစ်ပေါင်းများစွာကတည်းကပြည်ထောင်စုအစိုးရထံကနေဟိုပုံနဲ့ပန်လုံဒေသကိုပေးဖို့တောင်းဆိုခဲ့ပေမဲ့2024ခုနှစ်ဇန်နဝါရီ4ရက်မှာတော့စစ်ကောင်စီကပေးခဲ့တာလို့လဲဆိုပါတယ်။ဝါတပ်ဖွဲ့ဟာစစ်ကောင်စီနဲ့ကောင်းမွန်တဲ့ဆက်ဆံရေးရှိသလိုမြောက်ပိုင်းညီနောင်မဟာမိတ်သုံးဖွဲ့နဲ့လည်းမဟာမိတ်တွေဖြစ်ပါတယ်။အင်တာနက်မှာပေါ်ထွက်နေတဲ့ဝါတပ်ဖွဲ့ကကျိုင်းတုံကိုတိုက်ခိုက်မယ်ဆိုတဲ့သတင်းဟာမမှန်ကန်ကြောင်းနဲ့ UWSA အနေနဲ့ငင်းချမ်းရေးသဘောတူညီချက်ပါစီကံများကိုလိုက်နာဆောင်ရွက်သွားမှာဖြစ်ကြောင်း UWSA ရဲ့သတင်းပြန်ကြားရေးဘျူရိုကထုတ်ပြန်ထားတာဖြစ်ပါတယ်။